ိတ်တိုင်းကြတက်တောင်တက်တာအနေထားလေးနဲ့ရှုမှတ်နိုင်အောင်အဲ့ဒီဟာပုတ္တေကိုပြုပြင်လိုက်ပါပြုပြင်ပြီးသွားပြီဆိုရင်တော့ပေါ်ရာထင်ရှားရာမှာရှုနိုင်တဲ့ယောဂီများကလည်းပေါ်ရာထင်ရှားရာမှာရှုပါ၎င်းနာသီးဝကိုတဲ့မူတည်อยู่ရတဲ့ယောဂီဝမ်းပိုင်ရင်ကျိတ်အဆတ်ရှိတဲ့နေရာတွေမှာတဲ့อยู่ရတဲ့ယောဂီမိမိတို့ရဲ့မူတည်ထားတဲ့နေရာလေးတွေမှာထင်ရှားတာလေးပေါ်တာကိုသတိထားပြီးတော့စောင့်ကြည့်ရမယ်ဒီလိုရှုဖို့နေရာလေးတွေကိုသတ်မှတ်ထားတော့အလေးအကျင့်အားကောင်းလာတဲ့အခါမှာတဏှာထဲမှာဆွဲဆွဲမြင်းမြင်းနဲ့ကြည့်တဲ့အလေးအကျင့်တွေဖြစ်သွားတတ်တယ်တချို့အလေးအကျင့်အားကောင်းပြီးတော့အချင်းကြီးများစွာရှုနေကြတဲ့ယောဂီများကြတော့အရှုခံတရားဟာတဏှာထဲမှာပဲထင်ထင်ရှားရှားပြတ်တတ်တဲ့အလေးအကျင့်ဟာအားကောင်းစွာနဲ့တည်နေတတ်တယ်အဲ့ဒီနေရာကပဲအယောက်များအကြည့်များပြီးတော့ဒီပေါ်မှာနေရတဲ့အကြည့်လေးနဲ့ချမ်းသာတာကိုသဘောကျပြီးတစိုက်မမတ်နဲ့ဒီနေရာမှာပဲတစ်ချိန်လုံးကုံဆုံးလို့နေပါကြည့်သွားတတ်တယ်။အဲ့ဒီယောဂီများဒီဘာဖြစ်တတ်လဲမေးတော့မိမိရဲ့တဲ့ရှေ့ကိုလည်းခါကြီးကွေးပြီးတော့လည်းပင်ညွတ်သွားတတ်တယ်။တပတ်တစ်ချက်ဘညာကိုလည်းစောင်းပြီးတော့ငိုက်တလူမျိုးလည်းဖြစ်နေတယ်အရိယာပုဂ္ဂိုလ်တဲ့ခိုင်ခန့်အောင်လို့ဒုက္ခများမဆွမ်းနိုင်ဘူးတဏှာထဲမှာအာယုံအစိုက်များတဲ့ပုဂ္ဂိုလ်များဖြစ်တတ်ပါလေဒါကြောင့်မလို့ရှုနေတာကဝိပဿနာနော်တမထဖြစ်မသွားဖို့အရေးကြီးတယ်တဏှာထဲမှာအာယုံဆုစိုက်ပြီးတော့တဲ့အကြည့်များပြီးအလိကျင့်အားကောင်းသွားတဲ့အခါဒီနေရာမှာပဲတောင့်တင်ပြီးအချိန်ကုန်သွားရင်ဝိပဿနာမဖြစ်ဘဲနဲ့တမထဖြစ်သွားတတ်တယ်အဲ့ဒါကိုတော့အထူးဂရုစိုက်ပါဒါကြောင့်မလို့ယနေ့သတော်စင်များကိုတမာတိဆိုတဲ့နေရာမှာဝိပဿနာရှုတဲ့ပုဂ္ဂိုလ်ရဲ့တဲ့တမာတိနဲ့တဏှာထဲမှာအာယုံဆက်ဆက်ဆူးဆူးနဲ့အချိန်ကုန်ပြီးတော့ကြည့်တတ်တဲ့တမထရဲ့တမာတိဒါကိုတော့ကွဲပါစေတမထတမာတိတိဝိပဿနာမဖြစ်ပါဘူးဝိပဿနာရှုနေတဲ့တမာတိကြတော့ခဏိကတမာတိလို့နားလည်ထားပါခဏိကတမာတိနဲ့တမထနယ်မှာတုံးနေတဲ့ဥပဇာရတို့ဇာနတို့ဒီတမာတိတွေနဲ့အလွန်ကို꿰ပြခြားနာပြီးတော့တရားရှုတဲ့နေရာမှာတမထတမာတိနဲ့တွောနေတဲ့ပုဂ္ဂိုလ်တိဝိပဿနာမဖြစ်နိုင်ပါခဏိကတမာတိနဲ့တက်မှသာလျှင်ဝိပဿနာဖြစ်ပါလေအဲ့ဒါကိုတော့အထူးကိုပဲဂရုစိုက်ပါဒါကြောင့်လဲမိတော့ခဏိကတမာတိတိဝိပဿနာအတွက်ပါ။ဇာနတမာတိကတမထအတွက်ပါ။တမထအားကောင်းပြီးရင်ငါကွာဝိပဿနာတက်ရင်အလွယ်ကလေးပါမှန်ပါလေ။ဘယ်တမာတိနဲ့တက်တယ်ဆိုတာကတော့သဘောပေါက်စေ။မိမိတမထနယ်ကတက်လာတဲ့တမာတိမျိုးနဲ့တော့ဝိပဿနာရှုလို့မရဘူး။ဝိပဿနာရှုတဲ့ပုဂ္ဂိုလ်ရဲ့တမာတိကခဏိကတမာတိပဲဖြစ်ရမယ်။တရားရှုတဲ့ပုဂ္ဂိုလ်များသဘောပေါက်စီခြင်းပါတယ်။တမထတမာတိဆိုတာကအာယုံတစ်ခုကိုယူပြီးသွားရင်အဲ့ဒီအာယုံကိုမပြောက်ပြက်အောင်လို့ဂရုစိုက်ကြည့်ရတာ။မိမိရင်ကြိုက်မှာဖြစ်စေနှာခေါင်းနာသီးဝမှာဖြစ်စေယူလိုက်တယ်။အဲ့ဒီနေရာလေးမှာအာယုံလေးတည်ပြီးကျန်တဲ့ခန္ဓာကထင်ရှားတာကြီးပြရင်ကြည့်ပါလို့ဘလောက်တင်တင်မိမိကအာယုံတစ်ခုထဲမှာပဲအပေစိုက်ပြီးတော့တဏှာထဲမှာတဲ့ကြည့်နေရင်ဒီအာယုံကိုမပြောက်အောင်တရိပ်ထားနေရင်တမထတမာတိဆိုတာကအာယုံတစ်ခုကိုပဲကြည့်တာအဲ့ဒီအာယုံတစ်ခုကိုပဲတဲ့မပြောက်အောင်လို့စောင့်ရှောက်နေတာဒါကမပြက်အောင်မပြောက်အောင်လို့ဆက်ဆိုင်ဆက်ဆိုင်ဆက်ဆိုင်ပြီးတော့အလေးအလာလုပ်ရတာအဲ့ဒါတမထတမာတိတမထသည်ဘာလုပ်လဲမေးရင်အာယုံတစ်ခုကိုဆိုက်ဆိုက်ဆူးဆူးနဲ့မပြက်မပြောက်အောင်လို့ကြည့်တာ
အဲ့ဒီလိုမပြောင်းပြောင်းအောင်ကြည့်တဲ့အတွက်ကြောင့်မလို့တမထတမာတိကတဲ့ဒီတနေ့ရာထဲမှာပဲတည်ငြိမ်နေတယ်သို့တော်လည်းပဲအရိယာပုတ်ပြောင်းလိုက်ပြင်လိုက်ရင်တိက္ကပြန်ဆိုင်ရတယ်အတန်တစ်ခုခုကြားသွားပြီဆိုရင်ဒီတည်ငြိမ်မှုပျက်စီးသွားပြီတမထတမာတိကြတော့အပြင်းအတန်တွေကိုကြောက်တယ်အရိယာပုတ်လှုပ်ရှားမှုတွေကိုကြောက်တယ်သိစိတ်ငြိမ်တဲ့ပြီးတော့မှ ငင်းငင်းလေးနေရတာကိုသဘောကျတယ်ဒါတမထတမာတိကတနေရာထဲမှာအာယုံဆိုင်ပြီးတော့မှစိတ်ဆိုင်ဆူဆူနဲ့မပြက်မပြောင်းအောင်အာယုံယူရပါပြီဝိပဿနာတမာတိကြတော့ဒီလိုမဟုတ်ဘူးခဏိကတမာတိတည်ပေါ်ရခန္ဓာကိုပဲကြည့်တယ်အာယုံတစ်ခုကိုကြည့်လိုက်တဲ့ခုဖြစ်ခုပြတ်သွားတယ်နောက်တအာယုံပေါ်တယ်လိုက်ကြည့်တယ် အာယုံလေးကိုတဲ့အပြောင်းအလဲဘလောက်ပဲများများကြည့်နေတဲ့အလုပ်တမထကြတော့အာယုံတစ်ခုတည်းမှာပဲတီးအောင်ယူရတဲ့အလုပ်ကွဲကိုကွဲပါတယ်ဒါကိုတော့သဘောပေါက်ပါစေယောဂီများတရားရှုတဲ့နေရာမှာရင့်ကျက်လာတာနဲ့အမျှဒါကိုလေးပဲရှင်းပြခဲ့လို့ပေါ်လာတာနဲ့အခုရှင်းပြခဲ့တာတမာတိနဲ့ရှုတာကတော့မှန်တော့မှန်တယ် วิปัตตนาอายามะขณิกะตมาธิตมถะโลอายุตะคู่เเละมาไส้ไส้ซุซุเนตะเนียเเละมาอฉิงมะกงอองกะยุไส้ปาดีอายุนี้ตะคู่โกเวมะเปี่ยวเปี่ยวอองโลไล่ไปจี้เนเเละอะลุမျိုးโกช่องมายุคนันตมะรีติเเละสักกะมะละตะเเละสักคู่ผิดคู่เป็ดนี่ดาเอริผิดนี่เป็ดนี่เเละอายุนโกเวมะเปี่ยวเปี่ยวอองโลตุกาเเละทิ้งไปจี้นี่ดาไส้ไส้ซุซุเนเเละ ဒီတဲ့နဲ့သဘောကိုအာယုံယူနေတာခိုင်မြဲတဲ့သဘောကိုအာယုံယူနေတာဒါကြောင့်မလို့သူ့ရဲ့တဲ့တမထလို့ကိုလုတ်တဲ့အခါမှာပတ်ဝန်းကျင်တွေအထူးတိတ်ဆိတ်ရတယ်ရင်းပေးရတယ်ဘာမှအနောက်ဆက်မှမရှိရဘူးအဲ့ဒါဒီတမထပုဂ္ဂိုလ်ရဲ့အာယုံယူရတဲ့စိတ်ငြိမ်မှုဘယ်လိုတမာတိလဲမေးတော့ဇာနာတမာတိဥပဇာနာတမာတိဒီတမာတိမျိုးတွေနဲ့ခိုင်မြဲတဲ့ခိုင်မြဲအောင်တည်ဆောက်နေကြတာဒီလိုတမာတိမျ
ขณิกาตมาธิสุระปลุตมาธิเลยถ้าลีน่าเลบุเบลูเลยอายุงูเปียชาเรนนักเข้านาดีวะธรรมะมุกุบมาเอ็ดลูเปียชาเรนขามาเชื่อชาเรนธรรมะลีดีกากูเนี่ยสับปีโรเลยปอลาเลยสิ่งเนี่ยสับปีโรเลยปอลาเลยขันธามุรีเบปอปอมาตามุรีเบปอปอติมุรีเบปอปอนันทภาคสุกันตุขอเรไตงกูจิยุติยาก็เลยผ่องเปลี่ยนมุမျိုးสงเปียเลยตุขอเรไตงกูจิเอ็ดลูจิเดขามาပေါ်တဲ့အာယုံလေးကိုတိတိုင်းတိတိုင်းမှာတမာတတိမကင်ဒီအာယုံလေးကြီးကိုတဲ့ပေါ်တိုင်းပေါ်တိုင်းမလွတ်အောင်လို့ကြိုးစားနေတဲ့အခိုင်မှာတမာဝါယမမကင်အာယုံဒီပေါ်မှာပေါ်တိုင်းပေါ်တိုင်းကိုတပါးတခြားအာယုံမရောက်ဖဲနဲ့ပေါ်တဲ့အာယုံမှာပဲစိုက်စိုက်စူးစူးနဲ့မိမိအတိလေးကြီးကတဲ့တစ်ခုပြီးတစ်ခုပေါ်တာကိုတစ်ခုပြီးတစ်ခုဂိမ်းအောင်လို့ပဲတည်ငြိမ်စွာကြည့်နိုင်ရင်တမာတမာတိသမารိမကင်၃ပါးပြည့်စုံသွားတဲ့သဘောကိုပြောလိုက်တာအဲ့ဒီ၃ပါးသည်အစုခံပေါ်မှာပေါ်တိုင်းပေါ်တိုင်းသိအောင်ကြည့်နိုင်တဲ့သမာဓိပဲရှိသေးတယ်တမထနေမှာပဲရှိသေးတယ်ဉာဏ်ဝင်လိုက်တဲ့အခါကျတော့ဒီချိန်ကမှသမာဓိဥဆောင်နေတဲ့အမြင်ကိုပြောနေတာရှေ့ပိုင်းကပေါ်တာလေးတွေကိုစိုက်စိုက်ဆူဆူနဲ့သိအောင်ကြည့်နေတဲ့အချိန်ကမှသမာဓိဥဆောင်နေအဲ့ဒီတမာရီဥဆောင်တဲ့အခါမှာပေါ်လာတဲ့အစုခံလေးတွေကိုအလေးကျင့်လဲအားကောင်းလာရောဖောက်ပြန်တဲ့ယုတ်တရားလေးကလည်းဖောက်ပြန်တဲ့နေရာမှာပဲခုဖြစ်ခုပြတ်သွားတယ်။ခံစားတဲ့ဝေဒနာလေးကလည်းခံစားတဲ့စိတ်ပေါ်မှာပဲခုဖြစ်ခုပြတ်သွားတယ်။အဲ့ဒါလို့ပေါ်လာတဲ့တရားလေးတွေပေါ်တဲ့နေရာမှာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ပြနေတာကိုတမာသင်္ကပ္ပတမာဒိဋ္ဌိဆိုတဲ့အစုညာမဲ့ခင်နှစ်ပါးပြည့်လဲပြည့်သွားရောဖြစ်ပြမြင်သွားတယ်။သမารိမကင်၃ပါးဥဆောင်တဲ့အခိုက်မှာဉာဏ်အဲ့တုန်းကနောက်ကလိုက်တယ်ပေါ်တဲ့ခန္ဓာလေးတွေကိုပေါ်တိုင်းပေါ်တိုင်းကြည့်တဲ့အခါမှာအလေးချင်းအားကောင်းလာလို့ကြည့်လိုက်တိုင်းဖြစ်ပြီးပြက်နေတာကိုမြင်ရင်ဉာဏ်ဥဆောင်သွားပြီအဲ့ဒီဉာဏ်ဥဆောင်တဲ့နောက်မှာသမာဓိပါလာတယ်ခုနပြောခဲ့တဲ့အစုခံပေါ်မှာတည်နေတဲ့သမာတတိ
မလောက်အောင်ကြိုးစားနေတဲ့တမဝရမဒီဘုံမှာအာယုံတပါးစိတ်မသွားမင်းနဲ့ပေါ်တဲ့နေရာမှာပဲပေါ်တဲ့အတိုင်းကိုတဲ့ကြည့်ရှုနိုင်နေတာကတမတမာတိအဲ့ဒီမကင်သုံးပါးတည်ပညာဥဆောင်တဲ့အခိုက်မှာပါတယ်ဒီတော့ခန္ဓာမှာပြတယ်နာတိဝဘူးတယ်အေးတယ်တိုးတယ်ထိတယ်ကိုယ်ပေါ်မှာနားတယ်ကျင်းတယ် ဝမ်းပိုက်မှာတင်လာရော့တယ်ဟာဒီရောက်လို့ညီလေးမှာတုံနေလှုပ်တယ်ဒါတဘောလေးဒီပေါ်ပေါ်ပေါ်တိုင်းပေါ်တိုင်းမှာဖြစ်လိုက်ဖြစ်လိုက်ဖြစ်လိုက်ဒါပဲတွေ့ရတယ်အဲ့ဒါလို့ဖြစ်နေပြက်နေတဲ့သဘောလေးကိုပဲမြင်အောင်ကြည့်နေရင်ဒီအမြင်တည်ပညာမက်ခင်နှစ်ပါးကနေပြီးတော့ဥဆောင်ပြီးတော့မြင်နေတဲ့အရှုညာ၅ပါးဒီအရှုညာ၅ပါးဒီပေါ်လာတဲ့အရှုခံဒီ ဤကနေပေါ်တယ်ဖြစ်ပြမြင်လိုက်တယ်အဲ့ဒီရုပ်တရားဤသဘောဖြစ်ပြသည်ရုပ်ရဲ့တဏ္ဍာကုံသွားပြီမြင်တဲ့ဉာဏ်လေးပဲတဲ့ချုပ်သွားပြီအဲ့ဒီချုပ်တဲ့ဉာဏ်မှာတမာတိပါတယ်နောက်နှွေးကနေပေါ်တယ်သိလိုက်တယ်နှွေးတဲ့အရှုခံတည်တဲ့ရုပ်တရားပြသွားပြီအဲ့ဒီအရှုခံလေးကိုတဲ့ပြောတဲ့ဉာဏ်ဥစီပြီးကြည့်လိုက်တဲ့အရှုညာအောက်မှာဖြစ်ပြမြင်လိုက်ပြန်တယ် ตามนี้เองอีตรงก็สุไล่เดอสุกันปอมมาเมียนได้อสุญญ์5บากะอสุกันชุบได้เฉยมาอสุญญ์เนี่ยชุบตัวได้ด้วยตมะดิเลยเป็ดตัวไปนอกตะกาอสุกันตะคู่ปอดาก็นอกอติอสุญญ์ตะคู่ก็อายุปุล่ะถ้าจังรู้ไอ้อสุญญ์มาตมะดิก็ป่าเลยเป็ดรู้สู้ยินดีนวยหมู่สู่ได้อสุกันนี้ปอมมาเลยตีไล่ได้อติญญ์ออกมาผิดเป็ดเมียนทัวไปดีญญ์ก็ตีตัดไปเปลี่ยนได้หมดปูตูเลยเป็ดผิดเป็ดตัวได้ တမာရီလည်းပြတ်သွားပြန်ပြီနောက်တနေ့ကလှုပ်ခနဲ့ပေါ်တယ်တိလိုက်တယ်လှုပ်တာလေးကယုတ်တရားအရှုခံဒီပေါ်မှာအရှုညာလေးနဲ့ဂိမ်းပြီးဆောင်ပြီးကြည့်လိုက်တော့ဖြစ်ပြမြင်ရပြန်တယ်ဖြစ်ပြီးပြတ်သွားတဲ့အရှုခံလှုပ်သဘောလေးပြီးချုပ်သွားတယ်လို့ကြည့်လိုက်တဲ့အရှုညာလေးပဲချုပ်သွားပြီတမာရီလည်းပါသွားတယ်ဒါမြင်ရင်ရှုခဲ့တဲ့အရှုညာလေးကိုပြန်ကြည့်လိုက်တော့တမာရီမကင်သုံးပါးပြည့်စုံပြီး
ne pa ni de sunyan ne be pye naw su kan ta khu sa thu asunyan tit ka le asa thu tamari ka ate tha chaung mulo khani ka tamari lo pyo da aw vipattana su de pokku mya twe nyin ya me a myin di khani ka tamari ne su ni de a myin ma la lo ji ji na na tabo cha lai ba tamatha ne ma su ni de tamadi myo ne do vipattana su lo ma ya bu lo na le tha baตมาธิโกเนี่ยก้าวสวาถูทางลูกตมทะเนี่ยมากินหน้ายะเนี่ยปกกูฮะวิปัตตนาแต่เนี่ยอล่วยนี้เว้ยสุดากามั่นท่อมั่นดิตูตีแก่เนี่ยตมาธิမျိုးเนี่ยတော့ตက်လို့မရဘူးဘယ်ตมาธิလဲမေးတော့ခဏိကตมาธิဆိုတဲ့วิปัตตนาเนี่ยပဲမှာအတုံးချရမယ်ตมาธิမျိုးကိုအတုံးချမှာရပါတယ်ရှုတဲ့အရှုခံလေးပေါ်တိုင်းပေါ်တိုင်းမှာဖြစ်ပြနေနေတဲ့ဉာဏ်ဒီတဉာဏ်နည်းနဲ့ကြည့်နေတာမဟုတ်ဘူး ဒီညာလည်းပဲပြတ်သွားနောက်ပညာအသေးအရှုခံကလည်းအသေးပြတ်သွားပြန်ပြီအရှုညာလည်းချုပ်သွားပြီနောက်အရှုခံတစ်ခုအသေးပေါ်ပြီနောက်အရှုညာကလည်းအသေးတင်းရတယ်အဲ့ဒါလိုမျိုးနေတဲ့ပေါ်လာတဲ့ညာနောက်မှာဖြစ်ပေါ်လာတဲ့တမာတိလေးတွေကလည်းဖြစ်ပြဖြစ်ပြပဲဒါကြောင့်မလို့တမာတိပြတ်သွားတဲ့အရှုညာအသေးပေါ်ရင်တမာတိလည်းအသေးအရှုခံအသေးတစ်ခုနောက်တစ်ခါပေါ်ပြန်ပြီအရှုညာကလည်းအသေးတမာတိကလည်းအသေးဒါက
ยงจีบารีกูสู้นี่เดสู้กันอายุนี่พอมาตรีท่าบ้าจีจีนั่นนั่นเนี่ยสู้เนี่ยเอาลูกกูจูท่าบ้าแต่เนี่ยเนี่ยมาสักแต่สู้สู้เนี่ยพี่นี่เดอเมียนยูดีแต่มาช้าอาเกาหลีแต่เนี่ยเนี่ยมาเทียนซาบีสู้ลาบูกับพี่บูเทียนซาเนี่ยตู้เจอาเกาเนี่ยเนี่ยสิบาทเจ็ดตันเนี่ยที่เนี่ยมาเบ็ดเดียนิ่งยันเดือดช้างตาเดือดนิทานเดือดกองเดือดเอ็ดอะไรกูอายุนี่ปิวปีจีนั่นลูกสู้เนี่ยจ้าเดียวกินยาตัวกูอัตตมชาพิจวามาสุยินดูบ้าวิปัตตนาสุนียากันนี่ตมชาดีพิจวาระกูติพิมันมาบีเบเน่เดตองเจนียาเดยกีดีอันยาจีบาเบเอริยกีมยาตัวกูเลยพิจวาปีเกเดอพิจคูลูเลเบน่าเลยตบบอบีสุบีบ้ากูสุนีเดสุกันอายุบอมายกกูเบสุสุเวรนากูเบสุสุสิกูเบสุสุ
Aku poni de, jauh de, laut de, nar de, pu de, ti lai de, cipi pi ni de, asunya ga, kain lo ti lai de. Nau kanda mu pani ga, pola de, ti alai ku ayoli piubi, kau ni makau mu kanda de. Tali ku lebe de, ti lai de kama, niang ga lebe, wira na boma ti de niang, tenyan, satu labe. Yau boma si lai de niang ga le, tenyan. Wira na ku si lai de niang ga le, tenyan. Edelum yo tenyan mi tenyan, satu bo, asugan taku bi taku pi pi bo ni ku, tapo pao ye. Tinian mata mariga babida, ni usir dia kama mariga naulai. Siu suara dia tayaku makengin nunga, mari tu tang biro ma suara dia karunga, mariga usir dia niangan naulai. Siapa kau mienu suara dia kajaro, niangan usir biro mariga naulai siapa le? Eri mari naulai dia kama, kau ye suni dia suka ayong lidi bama, tapi tiri tapi cilai do, kau ni sebab papian dia tayar lidi kalle. Kupi kupi, mana ada yang kalle kupi kupi, nak aku bolai, nak dengan satu, oh di ni mana temari ka, ati, dalam bercakap dia dah jadi, nak dengan ni apa, makan dah bulu, kan dah lihat wira nari boy, hari wira naga asyukan, ati, dalam kupi dia yang kalle, ati, yang ni nak jadi apa, wira asyukan le, kupi, di ni ni lebe, kupi, dah yang tengkaran ni mah bersih jadi tu, ah tengkaran ni gua jauh ino, alam mah macam dia bu. Aku tengkar ni masih ni dia asyukan, yang mana dia pipi, asyuknya ni ber pipi ber. Dari pipi dia tu ada macam apa? Oh, nasib macam pipi ni bangku, ni mau pipi ada, ada new jaro le, ada new pola mabo. Dari aku tu bangun bau dia, kah mana ni ada macam saya susu ni, cing ni kong biro, wibat nama pipi ni, sama cara tu, biar aku tuan jadi bau kuli ni ber, amnya di pipi ni jadi pipi lo. Dari aku cing ni dia pipi bau kuli, teri pipa ni. Ayo nama alai lontar itu, hingga ma aci niya biro, kini ama tangtian, kau ni ya siku ngajat tadi. Mimiru de Thailand jalan de kama, dua dolar kau, tema dolar kau, niabe tema, bebe dua bebe tema. Mimir ya niabe cerau ku, bebe ku aduan demi niabe cerau ku apian thale buku. Mimiru ye, cipu dade alai aci liha. Dagaran tapa-apa orang biayin, nyabe ku cha-cha-re buku di, nyabe cerauka satin biro apin nyare. Apin ma-re bebe ka cung-cha-bi suyin, bebe ma-apin nyabi. Adalu apin nyare alijinpo ma, ayong li saibi, tanai de surane diniyaka bororabe. Adi bororane aligu jire, jinyin-jinyin ne temwire ayong li po ma, tatang tutali ne sunay nane chanda muku alijin akang lare kama yabare. Era lego be jinu jinna pita chenoma, di niya lima be chenkong dwaro de, di niya lima be tangtini bidwa de, eri poko de, alai lon dwaro de, nyo dwaro de ka, kuji tachan saong bidwa kongji ya, asyukan apo miyare peko saongji ba de, daga niya be du niya be pao ma, niya be tenpa ma, achi miyare poko de, saongge bi chi de, shiko ngajja bi chi de, yenjai suyen po bidwa tu cha dwaro ka, Kangji itu pulau sejati, kuwa kujar ni de. Bebek tu bebek bangsu yang lebe, bebek tu yang kena kuli sange biro, seliga le nejar ni de. Itu lumiu pilih ni tadi, panjang le biro, tni yari ma sejati loni jari, yoki ni aye pilih ma. Elu ni ada ga, cianda le aduengu, tena ye dua ma kangsua ni ni tadene, anak yoga yang ni semu pilih tamu gu macam yari kama. Thayin kao ne lu pahuen cha ni cha baare. Vipata nama chepe ne tamma cha po ma paung tiin bhi achein kong ni ra phe lu. Naayi mauni na chee tong je khao dhoare akha. Shukde galaayin li shukde je akha. Eri jaro nimi ru re sakhane api li piang kai noare. Kao ne go jiro le po jilin ni re. Khana go jiro le po paan ni re. Era le go ji biro u ngate huk paala di chen thayana kao nai cha. Achein kong lu kong ma nao mati lai phu. Ada lumiu ni, le cina bi acheng ni ku kau nak ku tapoh jani ini, ku panai acheng kau ni sura ku, cium lagi dia khati cahai. Ada lu, cium le cium lagi ko, tadi lalu cium tua bi. Kau nak sini le sura ayari lebe pama macam ni no ku, mimiu bi lo kau ni acheng ni le pama tadi mimiu lo bi ni ku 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 cina siya kau ni lu ayah wimiu pi ni cahai. Tapi dah jaro, ada lu. Sangye biro nyo dware apche kule pahamma mati laipu moha pung dwara ba. Di bian ole taniyare mabe achen kumbi janeniyaga pora gubin
ကြည့်ရကောင်းမှမသိပဲနဲ့လည်းပဲတတရားထဲမှာသူ့စိတ်ဖြစ်နေတဲ့အဖြစ်မျိုးကလည်းပဲဝိပဿနာဉာဏ်ကိန်းတော့အောင်မဖြစ်ဘဲနဲ့တမထအာကောင်းသွားပါလေအဲ့ဒီလိုနဲ့ယောဂီအတော်များများတောင်းတင်သွားမယ်ဆိုရင်တသက္ခံပိတသက္ခံသာဝဲရီထက်သွားမယ်ဘာအတိညာမှရင့်ကျက်တိုးတက်လာဖို့မဖြစ်နိုင်ပါဒါကြောင့်မလို့တရားရှုတဲ့ယောဂီများဝိပဿနာအလုပ်ဒီခဏိကတမာတိအလုပ်ဖြစ်ပါလေပေါ်တဲ့ခန္ဓာလေ
ူတာဖြစ်ပါလေ။တဏှာထဲမှာစိုက်ပြီးမပြောက်ပြဲအောင်တည်ကြည်တဲ့အာယုကိုယူရတဲ့သမထသမာဓိမျိုးမဟုတ်ပါ။ဒါကိုကိုယ်ကိုယ်ပြားချေရနနာတည်ပြီးတော့မှကိုယ်ရှုရမယ်အရှုကအာယုပေါ်ရခန္ဓာလေးတွေပေါ်မှာပေါ်တိုင်းပေါ်တိုင်းသိနေတဲ့အတိဉာဏ်ဒီ။ဩအရှုကလည်းပဲအတေ။အရှုဉာဏ်ကလည်းအတေ။သမာဓိကလည်းအတစ်ပါလား။ဒီခန္ဓာချုပ်ဒီဉာဏ်လည်းချုပ်ဒီသမာဓိလည်းချုပ်။နောက်တခန္ဓာအတစ်ပေါ်အရှုကအတေ။နောက်တဉဏ်ကြည့်တာပေါ်အရှုဉဏ်အတေ။ဒီဉဏ်မှာသမာဓိကလည်းပါတော့သမာဓိကလည်းအတေ။ဒါကြောင့်မလို့ဝိပဿနာရှုနေတဲ့ယောဂီများရဲ့တမာတိတိခဏိကတမာတိလို့နားလည်ပါဒီတမာတိနဲ့သာရှုနေတာဖြစ်တဲ့အတွက်တမထဆန်းဆန်းအမြင်မျိုးကိုမရောက်ရအောင်တတိထားပြီးကျန်ရှိတဲ့အချိန်ဒီမှာခဏိကတမာတိရဲ့သဘောလေးကိုဉာဏ်သက်ဝင်အောင်အရှုကံပေါ်တိုင်းပေါ်တိုင်းအတိမှန်အမြင်မှန်ရအောင်ကြိုးစားရှုပွားအားထုတ်ပြီးနေကြပါ